မင်္ဂလာပါဒေါက်တာဖြူတီရရေပျော်ရွှင်ပါစေစောင့်ခြင်းကဥပိ္ပခာချတတ်ပါစေဆိုတဲ့ဆုံးမကိုဖတ်ပြခြင်းပါတယ်တခါကကျွန်တော်အလုပ်ကိစ္စနဲ့နေပြည်တော်မှာအခမ်းအနားတစ်ခုတက်ရပါတယ်အဲ့ဒီမှာကျွန်တော်အင်မတန်လေးစားရတဲ့ကျွန်တော်ဘဝရဲ့အိုင်ဒေါ်လိုတာမပြောရတဲ့ဇာတ်တယောက်နဲ့ဆုံးတယ်အမှတ်တရဓာတ်ပုံကလေးရိုက်တယ် Facebook ပေါ်ပြန်တင်တယ်ဒီနေ့နေပြည်တော်မှာကျွန်တော်လေးစားရတဲ့ဇာတ်နဲ့ဆုံးခဲ့ပါတယ်ပေါ့ဂုံယူမိတဲ့အခိုက်အတန့်မှုရေစရာတစ်လုံးမှတော့ထင်မရဖြစ်ဘူးလူပေါင်း2000ကျော်ဒီပုံကို reaction ပေးကြတဲ့အချိန်မှာနှစ်ယောက်သောသူကဟဟပေးထားတာကိုတွေ့ရတယ်ပုံကလည်းရေစရာမကောင်းသလိုစာမှလည်းရေစရာမပါဘူးပြီးရင်ကျွန်တော်အတွက်အရေးကြီးတဲ့ပုံလို့ပြောရမယ်တဲ့ပေါ့ဒီတော့အဲ့ဒီနှစ်ယောက်ကိုကျွန်တော်ဒေါသထွက်တာပေါ့သူတို့အကောင့်တွေထဲဝင်ကြည့်ဘယ်သူတွေလဲဘယ်ကလဲဘလော့လုပ်ပြလိုက်မယ် post တင်ပြီးဆဲလိုက်မယ်ဒီလိုတွေဖြစ်တာပေါ့တကယ်တမ်းစဉ်းစားကြည့်တော့သူတို့လဲမှားနေမိတာဖြစ်သွားနိုင်တာပဲနောက်ပြီးမှားမနေဘူးဆိုရင်တော့သူတို့ကဟဟကိုပေးပြီးသွားပြီသူတို့ရဲ့ပုံမှန်ဘဝမှာလုပ်စရာရှိတာတွေဆက်လုပ်နေပြီကျွန်တော်ကသာသူတို့ပေးသွားတဲ့ reaction နဲ့စပီးပူလောင်နေရတာပူလောင်တာကကိုတင်မဟုတ်ဘူးကိုပတ်ဝန်းကျင်ကလူတွေကိုလည်းပတ်ရမ်းမိပါရောဒီတော့သူတို့နဲ့ပါပြဿနာတွေတက်ဒီပါမဟုတ်တဲ့ reaction လေးတစ်ခုကနေဆက်ပြီးတော့ဖြစ်ကုန်တာဒါကြောင့် self awareness လို့ခေါ်တဲ့ကိုသတိထားမိဖို့ဟာသိအရေးကြီးတာပါတစ်ချက်သတိလွတ်သွားရင်ပြဿနာတွေဆက်တိုက်ဖြစ်လာနိုင်ပါတယ်တကယ်တော့ဒီဥပမာကလေးကတည်တည်လေးပါဒါပေမဲ့တကယ်လက်တွေဘဝကအဖြစ်အပျက်တွေကိုတော့ဒီဥပမာကထင်ဟပ်နေပါတယ်ခုဆိုကြည့်ပါရေစရာတစ်ခုမှမပါတာကိုရေသွားတယ်လောင်သွားတယ်ကျွန်တော်တို့ဘဝမှာလည်းဒီလိုပဲကိုအမကြောင့်မဟုတ်ဘဲနဲ့အပြောခံရတာကာယကံမြောက်အနိုင်ကျင့်ခံရတာတွေရှိပါတယ်သူတို့တော့ငါ့ကိုဒီလိုလောင်သွားပြီနောက်တပုတ်ကြဟာဟာအပေးမခံရအောင်ကြိုးစားမယ်ဆိုတာမျိုးလဲလုပ်လို့မရပါဘူး။ဘာလို့လဲဆိုတော့ငကိုကလေးကကျွန်တော်အမှားမပါခဲ့လို့ဖြစ်ပါတယ်။ဒီတော့သူတို့ပေးလိုက်တဲ့အပူကိုလက်ခံသဲဆောင်မထားဘဲနဲ့ရှေ့ဆက်နိုင်ဖို့ပဲကြိုးစားရမှာပါ။ကျွန်တော်တို့ဟာတပားသူတွေရဲ့လောက်ရက်ကိုမထိန်ချုပ်နိုင်ပါဘူး။အဲ့ဒီလောက်ရက်တွေကိုကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲဆိုတာကိုပဲထိန်ချုပ်နိုင်ပါတယ်။မှတ်ထားပါသူတစ်ပါးရဲ့လှုပ်ရဲ့ပါဇက်ပြားနဲ့အတွေ့အခေါ်ပေါ်မှာကိုယ်ခံစားချက်ကအတက်အကျဖြစ်နေသရွေ့ပျော်ရွှင်မှုရမှာမဟုတ်ပါဘူး။သူဒီလိုလှုပ်ပေးမှကိုပျော်ရမယ်ဆိုအဲ့ဒါပျော်ရွှင်မှုအစင်မှန်မဟုတ်ဘူး။သူအဲ့လိုမလှုပ်ပေးတော့တာနဲ့ကိုလည်းပျော်ရတော့မှာမဟုတ်လို့ပါ။လူတွေချီးကျူးမှပျော်ရမယ်ဆိုကဲ့ရဲ့ခံရတဲ့အခါငိုကြွေးနေရပါလိမ့်မယ်။စိတ်ညစ်နေရပါလိမ့်မယ်။နောက်ပြီးချီးကျူးခံရဖို့ကိုပဲဦးစားပေးလုပ်နေရလိမ့်မယ်။ကိုယ်စိတ်ကိုမနေရတော့ဘူး။မလွတ်မလပ်ဖြစ်သွားပြီ။ဘယ်သူတွေငါ့ကိုဘလို့ချင်မလဲ။ဒီလိုလုပ်လိုက်ရင်တော့သူတို့စိတ်ထဲတစ်မျိုးထင်နေကြမလား။ငါ့ကိုများမကောင်းမြင်သွားမလား။ဒီလိုတွေအမြဲတွေးပူနေမယ်ဆိုလဲလူတစ်ယောက်ဟာမပျော်ရွှင်နိုင်ပါဘူး။ဒီလိုပြောလိုက်လို့ထင်ခြင်းသလိုထင်ဖြစ်ခြင်းသလိုဖြစ်လုပ်ချင်ရလုပ်မယ်လို့တော့မဆိုလိုပါဘူး။ကိုယ့်ရဲ့ပျော်ရွှင်မှုဟာလွတ်လပ်နေဖို့လိုတယ်။အမိအခိုးကင်းဖို့လိုတယ်။တခုခုပေါ်မူတည်မနေဖို့လိုတယ်။သူကိုယ့်ကိုဂရုစိုက်သည်ဖြစ်စေ၊ဂရုမစိုက်သည်ဖြစ်စေ၊ချစ်သည်ဖြစ်စေမချစ်သည်ဖြစ်စေကိုယ့်ဘက်ကချစ်နေအောင်မယ်ဆိုရင်ပိုပြောရပါလိမ့်မယ်။ကဲ့ရဲ့တာချီးကျူးတာထက်ဒီအလုပ်ကိုလုပ်ချင်လို့ကိုလုပ်နေတာဆိုတဲ့သူကပိုပြောရတာပေါ့။လူတွေရဲ့အထင်အမြင်ကိုဂရုမစိုက်ပဲကိုယ်စိတ်ထဲမှန်တယ်ထင်တာကိုယုံယုံကြည်ကြည်လုံရဲသူဟာပိုလွတ်လပ်တယ်ပိုပျော်ရွှင်ရတယ်။ငငယ်ကမိဘတွေရံဖြစ်ရင်စာမကျပ်နိုင်တော့ဘူး။ကိုယ်သာအသက်တွေကြီးလာတယ်မိဘတွေကရံဖြစ်တော့မယ်။ဒါပေမဲ့သူတို့ရံဖြစ်လို့စိတ်ညစ်ပြီးအလုပ်မလုပ်နိုင်တာမျိုးမဖြစ်တော့ဘူး။တနည်းအားဖြင့်ကိုယ်ခံစားချက်တွေဟာမိဘနှစ်ပါးအဆင်ပြေခြင်းအဆင်မပြေခြင်းအပေါ်မှာမမူတည်တော့ဘူးဒီအခါစိတ်ခံစားချက်တွေကပိုကောင်းလာတယ်ဒါကိုစကားလုံးတစ်လုံးတည်းပြောပါဆိုရင်တော့ဥပိ္ပခာပါပဲ
ဥပိ္ပခာဆိုတာမေတ္တာ၊ဂိယုဏ၊မုဒိတာတို့နဲ့အတူဗျမစိုတရား၄ပါးထဲမှာပါပါတယ်။နေ့စဉ်နဲ့အမျှလေးပြောနေကြတဲ့ဥပိ္ပခာပြုလိုက်ပြီတဲ့။ဒါပေမဲ့စက်မှန်တဲ့ဥပိ္ပခာရောဖြစ်နေကြရဲ့လား။မိဘကပြောတယ်"နေဟာနေဖြစ်ခြင်းရာဖြစ်တော့"တဲ့။အဲ့ဒါမျိုးကဒေါသပါတဲ့ဥပိ္ပခာပါ။သူဟာသူဖြစ်တာလေငါနဲ့မဆိုင်ဘူးဆိုပြီးမျက်ရှိရှိမြင်သမျှလက်ပိုက်ကြည့်နေတယ်။အဲ့ဒါမျိုးကတာဝန်မယူတတ်တာကိုဥပိ္ပခာနဲ့မှားနေတာပါ။တကယ်တော့ဥပိ္ပခာဆိုတာတစ်ခုခုကိုကိုယ်အကောင်းဆုံးအားထုတ်ပြီးလုပ်နေပေမဲ့အဲ့ဒီကနေတုံ့ပြန်မှုတစ်ခုအကျိုးရလဒ်တစ်ခုပြန်မျောလင့်မနေတာမျိုးကိုခေါ်တာဖြစ်ပါလေ။ပရာဟိတလုပ်တယ်မင်းတို့လုပ်လဲမထူးပါဘူးဆိုတဲ့ဇကားတွေကိုကူညီပေးတဲ့လူတွေစီကတော့အတိအမှန်မပြုတ်တဲ့တုံ့ပြန်မှုတွေရနိုင်ပါတယ်။အဲ့ဒါတွေအတွက်ကိုယ့်ရဲ့စေတနာနဲ့လုပ်ရတွေကိုရက်ပစ်လိုက်စရာမလိုပါဘူး။မိဘကသားသမီးကိုဆရာကတပည့်ကိုပြောထောင်တယ်။ကိုယ့်ဘက်ကအစွမ်းကုန်လုပ်ပေးတိုင်းလည်းဖြစ်ခြင်းမှဖြစ်လာတာ။ကလေးရဲ့ဘင်ဂိုဗီဇလက်ခံနိုင်စွမ်းဒါတွေပေါ်လဲမူတည်သေးတာကိုအဲ့ဒီလိုမှန်းထားတယ်လို့ဖြစ်မလာတဲ့အခါဥပိ္ပခာမထနိုင်ရင်စိတ်ပူလောင်ရပါမယ်။သာသမီကမိဘကိုပြုစုတယ်။အကောင်းဆုံးဆေးရုံမှာတင်တယ်။အတော်ဆုံးဆရာဝန်တွေနဲ့ကုသပေးလဲတေချင်းတရားဆိုတာလွန်ဆန်လို့မှမရတာ။အားလုံးတစ်နေ့ရင်ဆိုင်ကြရမှာပါပဲ။အစွမ်းကုန်ပြုစုပေးနေတဲ့တရားနဲ့တည်းမှာဒါလေးကိုတွေးထားနိုင်ရင်သိဝမ်းမနေရတော့ဘူးပေါ့။အဲ့ဒီလိုမြင့်မြတ်တဲ့ဥပိ္ပခာမျိုးထားနိုင်တဲ့သူဟာပူလောင်မှုနည်းတယ်။ငြိမ်းချမ်းနဲ့စိတ်ဓာတ်ကျခဲ့တယ်။ပြီးတော့ကိုယ်ခံယူချက်ကိုလည်းလွယ်လွယ်မစွန့်လွတ်တတ်ဘူး။ဘာလုပ်လို့အကောင်းဆုံးဖြစ်အောင်လုပ်တယ်။ဒါကြောင့်လဲဘဝမှာပျော်ရွှင်ခြင်းကြီးအေးအေးချမ်းချမ်းဖြတ်သန်းခြင်းနဲ့ဆိုရင်ကိုယ့်ရဲ့ပျော်ရွှင်မှုကိုတဘာသူလက်ထက်အံ့မထားပါနဲ့။တန်နိုင်တဲ့လောက်ဥပိ္ပခာထားတတ်ဖို့စူးစမ်းကြည့်စေချင်ပါတယ်။လူသားတွေပဲမို့တရားရာဂိုင်းနှုန်းဥပိ္ပခာပြုနိုင်ဖို့တော့မလွယ်ပါဘူး။ဘလိုပဲဖြစ်ဖြစ်သူတစ်ပါးရဲ့ကာယကံဝစီကံမနှောကံပေါ်မူတည်ပြီးကိုယ်စိတ်ခံစားချက်အတက်အကျဖြစ်တာနည်းလေလေပူပြီးပျော်ရွှင်ရလေလေပါပဲအခုဖတ်ပြခဲ့တာကတော့ဆရာဒေါက်တာဖြူတီခရင်ပျော်ရွှင်ပါစေစာအုပ်ထဲကဥပိ္ပခာထားတတ်ပါစေဆိုတဲ့ဆုံးပါပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်